မင်္ဂလာပါရှင်2020ခုနှစ်ဇူလိုင်လအတွင်းမှာရရှိထားသောသတင်းများကိုကျွန်မလိုဘလိုပါမှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တင်ဆက်ပေးမယ့်သတင်းတွေကတော့ PSRF TNL ကျောင်းမဲအုပ်ချုပ်ရေးဌာနကဒေသခံပြည်သူတွေကိုတွားရောက်သွေးဆုံခဲ့တဲ့သတင်းနမ်ခုံကျေးရွာစာတွင်ကျောင်းမှာရွာသူရွာသားတွေစုပေါင်းပြီးအပင်ဆက်ပြုတ်ခဲ့တဲ့သတင်းနဲ့ပျက်စီးသွားတဲ့နမ်ဆဲကျေးရွာရင်းလမ်းတွေကိုနမ်ပုံမျိုးနဲ့အမှတ်နှစ်တိုင်းနဲ့မှပြုပြင်ပေးတဲ့သတင်းပဲဖြစ်ပါတယ်ရှင်မဆောင်တင်ဆက်ပေးမဲ့တဲ့ရင်ကတော့ PSRF TNL ကျောင်းမဲအုပ်ချုပ်ရေးဌာနကဒေသခံပြည်သူတွေကိုတွားရောက်သွေးဆုံခဲ့တဲ့တဲ့ရင်ပဲဖြစ်ပါတယ်ရှင်။ PSRF TNL ကျောင်းမဲအုပ်ချုပ်ရေးဌာနကမိုးကုတ်ခရိုင်ကျောင်းမဲမြို့နယ်ပန်းကွယ်အုပ်စုထဲကကျေးရွာ300ရှိဒေသခံပြည်သူတွေကိုဇူလိုင်လ12ရက်နေ့မှာတွားရောက်သွေးဆုံခဲ့ပါတယ်။သွေးဆုံပွဲကိုပန်းကွယ်ရွာဆက်ရက်မှာမနက်9နာရီကနေည3နာရီထိပြုလုပ်ခဲ့တယ်။သွေးဆုံပွဲမှာ PSLF TNLA မှာထုတ်ပြန်ထားသောစီမင်းစည်းကမ်းကိစ္စနဲ့ဘာသာရေးကိစ္စကိုဆွေးနွေးခဲ့ကြတယ်။ပန်းကွက်ကျေးရွာဟာမြို့နယ်အလံဝေးတဲ့ကျေးရွာဖြစ်ပြီးကျေးရွာမှာတအား၊ဂေါ်ရခါ၊လီစု၊စားတဲ့လူမျိုးကွဲတွေစုပေါင်းနေထိုင်ကြသလိုကိုယ်ကွယ်တဲ့ဘာသာတရားလည်းမတူညီတာကြောင့်ဘာသာရေးပဋိပက္ခအနှဲငယ်ရှိတတ်တယ်။ဒါကြောင့် PSLF TNLA ကျောင်းမဲအုပ်ချုပ်ရေးဌာနကတော်ရောက်သွေးဆုံပြီးတော့လူတိုင်းမှာလူလတ်စွာကိုယ်ခွယ်ခွင့်ရှိတာဖြစ်လို့အတူတူရှင်သွဲနေထိုင်ကြဖို့အတွက်တောင်းဆိုခဲ့တယ်။သွေးဆုံပွဲမှာတန်ဃာတော်တပါ PSF TNL ကျောင်းမဲအုပ်ချုပ်ရေးဌာနမှ17ဦးနဲ့ကျေးရွာ3ရွာကဒေသခံပြည်သူ108ဦးစုစုပေါင်း120ဦးတို့ကတက်ရောက်လာခဲ့ကြတယ်။ပြည်ခဲတဲ့ဇွန်လ13ရက်နေ့တုန်းကလည်း PSF TNL ကျောင်းမဲအုပ်ချုပ်ရေးဌာနကပန်းကွက်ကျေးရွာဒေသခံပြည်သူကိုလာရောက်သွေးဆုံခဲ့ပါတယ်။ဒုတိယတပုတ်အနေနဲ့နမ်ခုံကျေးရွာစာတင်ကျောင်းမှာရွာသူရွာသားတွေစုပေါင်းပြီးအပင်ဆက်ပြုတ်ခဲ့တဲ့တဲ့ရင်ဖြစ်ပါတယ်ရှင်။တောင်ပြည်နယ်ကုတ်ခိုင်မြို့နယ်ဖယံအုပ်စုနမ်ခုံကျေးရွာစာတင်ကျောင်းဝန်းကျင်မှာရွာသူရွာသားတွေစုပေါင်းပြီးဇူလိုင်လ15ရက်နေ့အပင်200ကျော်ဆက်ပြုတ်ခဲ့တယ်။အခုဆက်ပြုတ်တဲ့အပင်တွေကနှစ်ရှစ်ပင်နဲ့ပန်းပင်တွေဖြစ်ပြီးတော့ရွာသူရွာသားအယောက်30ကနေ့လယ်7နာရီကနေညနေ3နာရီအထိအပင်ပေါင်း200ကိုဆက်ပြုတ်နိုင်ခဲ့တယ်။နမ်ခုံကျေးရွာမှာတော့ပထမဆုံးအကြိမ်အပင်ဆက်ဖို့တာဖြစ်တယ်လို့သိရတယ်။အပင်ဆက်ပြိုးတဲ့နမ်ခုံဒေသခံတယောက်ကိုမေးကြည့်တော့ကျွန်တော်တို့ဒီလိုအပင်တွေဆက်ရတဲ့ရွယ်ချက်ကကျေးရွာစိမ့်လန်းတာယာလှပဖို့စာတင်ကြောင်းမှာအရေးကောင်းကောင်းရရှိဖို့နဲ့တဘွားဆန်းရည်တွေမခန့်ချောက်အောင်ကာကွယ်ထိန်းသိမ်းဖို့အတွက်ပါလို့ဆိုပါတယ်။နမ်ခုံရွာမှာအင်ချီလေးဆက်အိမ်နဲ့လူဦးရေ200ဦးနေထိုင်ကြတဲ့ကျေးရွာတရွာဖြစ်တယ်နောက်ဆုံးတော့အနေနဲ့ပြည့်စစ်သွားတဲ့နမ်ဆဲကျေးရွာရင်းလမ်းတွေကိုနမ်ပုံမျိုးနဲ့အမှတ်နှစ်တိုင်းနဲ့မှပြုပြင်ပေးတဲ့သတင်းပဲဖြစ်ပါတယ်ရှင်။ PSRF TNL နမ်ပုံအုပ်ချုပ်ရေးဌာနအမှတ်နှစ်တိုင်းနဲ့မှနမ်ပုံမျိုးနဲ့မဆာအုပ်စုနမ်ဆဲကျေးရွာမှာပြည့်စစ်သွားတဲ့ကျေးရွာရင်းလမ်းတွေကိုဇူလိုင်လ4ရက်ကနေ17ရက်နေ့အထိပြုပြင်ပေးခဲ့ပါတယ်။အမှတ်နှစ်တိုင်းနဲ့ကချမ်းခွက်ဖြစ်သွားတဲ့မြေသာလနေရာတွေကိုမြေဖို့ပေးတယ်။တချို့လမ်းကကြောက်ခင်းလမ်းဖြစ်ပေမဲ့ရေလွှဲမြောင်းမရှိတဲ့အတွက်လမ်းပျက်စီးနေလို့ရေမြောင်းတွေပြုတ်လုပေးပြီးကြောက်မရှိတော့တဲ့နေရာတွေကိုလည်းကြောက်ပျက်စီးပေးတယ်။တအပြင်ကျေးရွာတွေနဲ့ဖုန်ကြီးကျောင်းဝန်းကိုတန်ရှင်းရေးပြုတ်လုပေးခဲ့ပါသေးတယ်လို့သိရတယ်။လမ်းပြုတ်ပြင်တဲ့ကိစ္စနဲ့ပတ်သက်ပြီးတရက်ခံသူကအခုလိုပြောပါတယ်။ကျွန်တော်တို့ရွာကိုအမှတ်နှစ်တိုင်းနဲ့ကလမ်းတွေပြုတ်ပြင်ပေးပြီးတော့ရည်မြောင်းတွေလုတ်ပေးတာအရင်အကျိုးရှိပါတယ်။လမ်းတွေပြုတ်ပြင်ပေးတဲ့အပြင်ရွာထဲမှာတန်ရှင်းရေးပါလုတ်ပေးသေးတယ်။ကိုတအောင်တမတော်ကအခုလိုမျိုးလုတ်ပေးတာမြင်ရတော့ကျွန်တော်တို့အရင်ဝမ်းသာမိပါတယ်လို့ဆိုပါတယ်။နမ်ဆက်ကျေးရွာမှာအင်ချီ269အိမ်နဲ့လူဦးရေ1300ဝန်းကျင်ရှိတယ်လို့သိရပါတယ်။အလားတူပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့တုန်းကလည်းမန်တုံမြို့နယ်နာအောအုပ်စုပန်ရောင်ကျေးရွာမှာPSF TNL မတော်အုပ်ချုပ်ရေးဌာနနဲ့ရွာသူရွာသား124ယောက်ကရေမြောင်းမရှိလို့ပြစ်စီနေတဲ့ပန်ရောင်ရွာဖုန်ကြီးကျောင်းလမ်းစာတင်ကျောင်းလမ်းနဲ့ရွာရင်းလမ်းတွေကိုပြုပြင်ပေးခဲ့တဲ့တအားဖြင့်လမ်းကျရှည်ခံဖို့အတွက်လိုအပ်တဲ့ရေမြောင်းတွေကိုပြုလုပ်ပေးခဲ့တယ်။ကျေးဇူးတင်ပါတယ်ရှင်။မိဘပြည်သူများအလုံးကိုစိတ်နှပြကျမ်းမွှေးလန်းကြပါစေရှင်။ကျမတို့ PSRF TNL ရဲ့သတင်းတွေကိုကြည့်ရှုချင်တဲ့ဆိုရင်တော့ website www.psrftnl.org youtube psrftnl နဲ့
WK PSLTNLA News and Information Department စတဲ့သတင်းစာမျက်နှာတို့မှာဝင်ရောက်ကြည့်ရှုနိုင်ပါရှင်။သတင်းနဲ့အကြံပြုချက်တွေကိုစာရေးသားပေးပို့ချင်တယ်ဆိုရင်တော့ PSLTNLA News@gmail.com ကိုစာရေးသားပေးပို့နိုင်ပါရှင်။